မြန်မာ့ရဲ့ဝဟဘာသာတက်ကြရဲ့1382ခုနှစ်ကဆုံလဆန်းခုနှစ်ရည်ခရစ်နှစ်2029ခုနှစ်2019ခုနှစ်မေလ10ရက်နေ့မလေးတိုင်းဒေသကြီးမဂုံမြုံကုံမြင့်တရားရဲ့ဓမ္မရန်တီမဂုံရိတ်တာကြောင့်တည်တည်နိုင်ရှင်တော်မြတ်ဗုဒ္ဓဤဝိညာဉ်မူခြင်း2609နှစ်ပြည့်ဗုဒ္ဓနှင့်အထင်မှန်အမြတ်ဆုံးသောဓမ္မဖြင့်ပူဇော်ခြင်းဓမ္မရန်တီနာယကချုပ်ဆရာတော်ဤသက်တော်54နှစ်ပြည့်ဝိဇာတဦးဇော်ချင်းမင်္ဂလာအဖျားဖျားအထိမ့်မှန်ဒီအဖြစ်ဓမ္မရန်ဒီမဂ္ဂဝိပဿနာတရားစင်လုံငန်းစင်ပြန်ပွားရေးသာသနာနုဂဟပင်မဝေယဝဆအသိဉာဏ်မှကျင်းမှုလေးရဲ့ဓမ္မရန်ဒီနိဗ္ဗာန်ကုသလဒါနသာသနာပစ္စယနုကဟလာစဉ်ပစ္စည်းလေးပါထောက်ပံ့ရေးအလှူတော်အသင်းဝင်အလှူရှင်ကြီးများနဲ့သာသနာအကျိုးတော်ဆောင်အသင်းတော်တို့ပစ္စည်းလေးပါကိုခံယူပြီးဖရာတကားဖရာအမတ်ကျောင်းတကားကျောင်းအမတ်ယန္တကားယဟန်အမတ်သာသနာပြုပုဂ္ဂိုလ်တို့ပစ္စည်းလေးပါကိုခံယူပြီးဝေယဝဇ္ဇလူငယ်မောင်မယ်အပေါင်းတို့လောအားဌာနကိုခံယူလျက်124ချိန်မြောက်ဓမ္မရန်တိမောဂဝိပဿနာ10ရက်အတိတ်ထံအလုတ်တဲ့အလုတ်ပြီးအထုတရားစကံဝေကြည်ဤနှစ်ရက်မြောက်သောနေ့ဤနှစ်ရက်မြောက်သောနေ့အပေါ်ဤနန္နပိုင်ရှင်နိုင်မှ9နိုင်အချိန်တိဟောကြားအပ်သောနိဒန္နဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထက်ကရာနဲ့မဟာတိကာမဟာတတိပဋ္ဌံပါဠိတော်နဲ့အဘိဓမ္မာပိတကပဋ္ဌံပါဠိတော်အဓိပတိပစ္စည်းအကြောင်းပြုရဟောကြားအပ်သောဗုဒ္ဓယိမံမြတ်ပဋ္ဌံအမှတ်လေးတရားတော်ဤတရားတော်ကြီးကိုမဟာကျားသည်မီမနာကျားကျားသည်မီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဤခေါင်းတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချင်ဖြင့်ညီညာဖြားပြာကတော်လိုက်ကြပါအောင်စုနမောဒီပတိပစ္စည်းဆိုင်ရာပစ္စယနိဒေသပါဠိတော်တို့ကိုညီညာဖြားဖြားရွတ်ပတ်ပူဇော်တော်မူကြပါကုန်စို့ဧတုပစ္စယ
ဒီဟောကြားလက်နံ့တော့တရားဓမ္မများကိုအာယုန်တစ်ပါးစင်မသွားပဲဆက်လက်နားယူမှတ်တမ်းနိုင်ကြပါတို့အားလုံးယောဂီပေါင်းသူတော်ကောင်းတို့တို့အားလုံးသောသူတော်ကောင်းများ
လောကီအလုတ်ကိုပဲလုံလုံလောကုတ္တရာအလုတ်ကိုပဲလုံလုံအောင်မြင်တိုးတက်ကြီးပွားခြင်းလည်းဆိုရင်အဓိပတိတရား၄ပါးလက်ကင်ထားရမယ်ပါ၄ပါးလက်ကင်ထားရမယ်အဓိပတိတရား၄ပါးပါဗျာအဲ့တော့အဓိပတိတက်လာပြီအဓိပတိဥဆောင်သွားပြီဆိုရင်တော့လောကီမှာပဲဖြစ်ဖြစ်လောကုတ္တရာမှာပဲဖြစ်ဖြစ်ဒီပုဂ္ဂိုလ်ဟာအောင်မြင်တော့တာပါပဲဒါကြောင့်အဓိပတိဆိုတာဘုန်းကြီးတို့မြန်မာလုံးပြန်ရရင်အကြီးအမှုလို့အဓိပ္ပာယ်ရအဓိပတိဆိုတာဘာလဲလဲအကြီးအမှုပါဗျာအဲ့တော့အဓိပတိဆိုတာအကြီးအမှုအဲ့ဒါဒီအဓိပတိပစ္စည်းကိုဘုရားရှင်ကိုရမြတ်ကြီးနဲ့ဘုရားရဲ့တပည့်သားသာဝကကြီးဖြစ်တော်မူကြကုန်သောရှေးရှေ့သောအရိယသူတော်စင်လူပညာကြီးယဟန်ပညာရှိသူတော်ကောင်းကြီးဒေတာနေပြီတော့ဘာနဲ့ဥပမာပေးတာကလေးဆိုရင်စัจ java ဝိမင်းရဲ့ယာလူအာနာနဲ့ဥပမာပေးတာစัจ java ဝိမင်းဟာသူရဲ့ဩဇာတိတ်ကမအာနာဒီတကဘာလုံးကိုဖြန့်ကျက်တကဘာလုံးကိုရောက်ရှိနိုင်အမေရိကန်သမ္မတဟာအမေရိကန်နိုင်ငံအတွက်လောက်ပဲဘုန်းကိုတည်ဆောင်သူရဲ့အာနာဆက်ပြတ်နိုင်နိုင်တယ်လို့မြန်မာနိုင်ငံရဲ့ရှင်ဘုရင်တဏိသမ္မတဟာလည်းပဲသူရဲ့ဩဇာအာနာတိတ်ကမဒီမြန်မာနိုင်ငံအတွက်မှပြတ်နိုင်နိုင်အတိတိုင်းပဲအတိအတိသောအခြားနိုင်ငံအခြားနိုင်ငံအခြားနိုင်ငံနိုင်ငံနိုင်ငံအတိအတိသောပုဂ္ဂိုလ်ရဲ့ဩဇာတိတ်ကမအာဏာသည်သူရဲ့နိုင်ငံအတွင်းသာဖြင့်ဩဇာအာဏာတည်မဲ့တည်ရောက်မဲ့ပြန့်နှံ့တယ်ဒါကအတိအတိပေါ့စัจ java ရင်းမင်းရဲ့ဩဇာအာဏာတိတ်ကမသည်တကဘာလုံးပေါ်မှာပြန့်နှံ့နေစัจ java ရင်းမင်းပဲနိုင်ငံကိုရောက်ရောက်စัจ java ရင်းမင်းဖြစ်ချင်တဲ့ဆန္ဒတော်တိုင်းအနိုင်ငံသမရဘယင်းနဲ့တကွာတိုက်သူပြည်သားအားလုံးကဖြည့်ဆည်းပေးကြရတယ်။ဒါကြောင့်မလို့စကြဝဠာမြေဩဇာအာဏာတိတ်ကမတိတကဘာလုံးကိုဖျက်ချက်နိုင်တဲ့စွမ်းရည်ရှိသလိုယောဂီတို့ဘုံဘုံတို့ရဲ့နှလုံးသားထဲမှာဘယ်လုံးကိုပဲလုံလုံလောကီအလုံးပဲလုံလုံလောကုတ္တရာအလုံးပဲလုံလုံအောင်မြင်တို့တဲ့ခြင်းနဲ့ဆိုရင်အဓိပတိတက်အောင်လို့ဗာတအောင်လို့ပါအဓိပတိတက်အောင်ပါဗျာဒါကအဓိပတိတက်လာပြီဆိုလို့ရှိရင်အဓိပတိရောက်သွားပြီဆိုရင်လည်းပဲဒီပုဂ္ဂိုလ်ကမအောင်မြင်စရာအကြောင်းမရှိပါဘူးရှိပါဘူးအဲ့တော့အဓိပတိဆိုတဲ့နေရာမှာကုသိုလ်အဓိပတိရှိတယ်လို့အာကုသိုလ်အဓိပတိတွေလည်းရှိတယ်ဒါကြောင့်မလို့အဓိပတိဆိုတဲ့နေရာမှာသဟဇာတာဓိပတိနဲ့အာရမဏဓိပတိလို့အဓိပတိနှမျိုးကွဲပြအဲ့ဒါသဟဇာတာဓိပတိဆိုတာကအခုယောဂီတို့သူတော်ကောင်းတို့ဆန္ဒကရုပ်စုပူဇော်သွားတဲ့အဓိပတိတရားဘယ်နှပါလဲ၄ပါးအဓိပတိတရားဘယ်နှပါလဲ၄ပါးအဲ့ဒီ၄ပါးမှာနံပါတ်၁ကစန္ဒာဓိပတိနံပါတ်၁ပါလဲဟဲ့စန္ဒာဓိပတိနံပါတ်၂ကတော့ဝရိယဓိပတိနံပါတ်၃ကစေတာဓိပတိနံပါတ်၄ကဝိမာနာဓိပတိအဓိပတိတရားဘယ်နှပါ၄ပါးပါဗျာအဲ့ဒီအဓိပတိတရား၄ပါးမှာကုသိုလ်အဓိပတိကိုပဲတို့သွားကြည့်ကြပါစို့ကုသိုလ်အဓိပတိအာတုဘယအလောင်းတော်ဖယားဖြစ်ခြင်းနဲ့စန္ဒစေရနာဝရိယဘလောက်တိအဓိပတိတက်တလေဟိုဒီပင်္ဂလာဘယရှင်ကိုရမြတ်ကြီးထံပါမှာဗျာဒိတ်တော်ရပြီးတဲ့ကအဲ့ဒီမတိုင်ခင်ရှေ့ပိုင်းမှာလည်းပဲစိတ်နဲ့ဘုရားဖြစ်ခြင်းနဲ့ဆန္ဒရကဘာကောင်းသိမ့်နဲ့တန်းနဲ့ချီပြီးတော့မှတပွားမွာနှလုံးသားထဲမှာပေါ်ပေါက်ခဲ့။နန္ဒကတယဝံဗျာဒိတ်တော်ရပြီးတဲ့နောက်ပိုင်းလေးတင်ချင်းနဲ့ကဘာတသိမ့်ကာလပတ်လုံးလည်းပဲဘလို့အခက်ခဲတွေနဲ့ကြုံကြုံတို့ဘုရားအလောင်းတော်ကြီးဟာဘုရားဖြစ်ခြင်းနဲ့ဆန္ဒကိုလုံးဝလုံးဝကိုယ်ဆွလုပ်ခဲ့။အဲ့တော့ရုပ်ဆောင်ဆိုရုပ်တွေပါရမီပြည့်စင်ကာလတော့ကဥမာစကြပါစို့
ခန္ဒီဝါဒီဘဝပေါ့နော်အဲ့ဒါခန္ဒီဝါဒီယတိဖြစ်စဉ်ဘဝတုန်းကလည်းအလွတ်မတန်းကြီးမားကျယ်ပြန့်ချမ်းသာကြွယ်ဝတဲ့မိခင်ဝါကြတဲ့ပရိသတ်နေခါနောက်ဟိုဘိုးဘေးပြပြအဖိုးအဖွားအဖေးအမေးလက်ထက်တီစူဆောင်သိစီရရှိတာကလည်းပစ္စည်းဥစ္စာတွေဟာသူတို့မိသားရှင်သိအလောင်းဖလျာသရုံသားလေးလက်ထက်ကိုရောက်တော့ဟိုသူတို့ရဲ့ဘန္ဒာရေးမှုခေါ်တာပေါ့အဲ့ဗန္ဒာယေမှုလို့စင်ချုပ်တို့ကနေပြီးတော့မှစင်ရင်အင်းနေပြတယ်မင်းသားအဲ့တော့အမောင်လူလေးဒါတွေကအမောင်လူလေးရဲ့ပိုင်ဆိုင်တဲ့ပစ္စည်းဖြစ်ပါလေဘိုးဘိုးဘေးပြပြအဖိုးအဖွားလက်ထက်ကဒီစားရင်ဖြစ်ဖြစ်မမေအထီးဒါစင်စင်စင်နေတယ်ကွာချုပ်ကလေးကျွန်တော်တို့အကုန်ပြောင်းတာဝန်နေနဲ့တာဝန်ချလာပါပြီအဲ့ဒါကအရှင်သားရဲ့ပစ္စည်းဥစ္စာတွေဖြစ်ပါလေအဲ့ဒါအတဲ့ဘလိုများစီမံဆောင်ရွက်ချင်ပါတယ်လေဘလိုများစီမံခံကွက်မှုများလမ်းညွှန်ပေးချင်ပါတယ်လေပြနိုင်ပါတယ်လေဆိုတော့စည်းရည်ကြီးလိုက်တော့မဲတာမှမဟုတ်ပဲရွှေတွေငွေတွေစတဲ့ပြည်ကနဲနဲ့ရမှာမဟုတ်များကြီးအဲ့တော့အလောင်းတော်ကလေးစာအော်ဖိုးဖိုးလက်မြည်သွားနိုင်ဖိုးဖွားလက်မြည်သွားနိုင်ပြပြလက်မြည်သွားနိုင်မိမိလက်ဘာတစ်ခုမှယူမသွားနိုင်ပဲနဲ့ချစ်စမ်းဒီပစ္စည်းဥစ္စာတွေနဲတာတွေမလို့အပေါင်းပင်နဲ့ထားနေရတာကဲငါတော့ဒါတွေအကုန်ယူသွားမယ်ဆိုတော့မှအဲ့ဒီမှာဖရာအလောင်းတော်ဘာလို့လဲအကုန်လုံးဆွတ်လို့လောက်လိုက်။ဒါပြင်းနဲ့ပြည်သူအကုန်လုံးကိုဆွတ်လို့လွတ်တမ်းပြီးတော့မှသူကအဲ့ဒီပစ္စည်းနဲ့လွတ်အောင်လို့ဆိုတော့အဲ့ဒီမှာယတိယဟောခန္တီဝါဒီယတိဆိုတော့မှခန္တီပါရမီချက်ဘာပါရမီချက်ခန္တီပါပါစေတော်ဗျာ။ဒီရချက်ကတော့ဘာဖြစ်ချင်လို့လဲဖရာဖြစ်ချင်တာ။ဘာဖြစ်လို့ဖရာဖြစ်ချင်တာလဲ။လာဘသက်တန်ရဒီလောကဆိုတဲ့လာလာဘအတွက်အာတိတဝကရိညာချက်တို့တန်တန်ငေါဝနဲ့နေချက်တို့ဟာလာလာဘဘုဘနာမည်ကိုပြည့်ချက်တို့ဒါတခုမှမဟုတ်ဘူးလာဘတက္ကရာဒီလောကတက်မဟုတ်ဘူးဒါဖြစ်ရင်ဘာအတွက်ဘယားဖြစ်ချင်တာလဲဘာရည်ရက်နဲ့ဘယားဖြစ်ချင်တာလဲမေးတတဝဝိနည်းအားလုံးသစ္စာသိစေခြင်းလို့ပြီးတော့ဗါရလဲသစ္စာဝိနည်းအားလုံးသစ္စာသိစေခြင်းလို့သတ္တဝဝိနည်းအားလုံးကိုသစ္စာသိစေခြင်းလို့သတ္တဝဝိနည်းအားလုံးနော်မှန်ပါဘူး။အတူသာတော့တမီးတော့အမေကနဲ့ဗုဒ္ဓဘာသာဒီတွင်ကိုပဲသစ္စာသိစေခြင်းတယ်လို့မဟုတ်ဘူး။မြန်မာနိုင်ငံတိုင်းသူတိုင်းသား135မျိုးတွင်ကိုပဲသစ္စာသိစေခြင်းတယ်လို့မဟုတ်ဘူး။အမေရိကန်ရုရှားဂျပန်အော်အကုန်အလုံးစုံကမ္ဘာသူကမ္ဘာသားသတ္တဝအနန္တအားလုံးကိုသစ္စာသိစေခြင်းဗုဒ္ဓဘာသာ၊ခရစ်ယာန်ဘာသာ၊အစ္စလာမ်ဘာသာ၊ဂျိမ်းဘာသာ၊မဟာမေတ္တင်ဘာသာ၊ဗြဟ္မဏဘာသာဝင်ဘယ်ဘာသာဝင်မဆိုဘာသာဝင်ဆိုတာလဲဆိုင်းဘုတ်ပဲလူမျိုးဆိုတာလဲပါလဲဆိုင်းဘုတ်တဲ့တကယ်တမ်းရှိတာကခန္ဓာ၅ပါးယုတ်နိုင်တာပါဖြစ်ပျက်တရားဒုက္ခသစ္စာတကယ်တမ်းရှိတာအလုံးကဒါလေးကြည့်ပဲလေဟဲ့အဲ့ဒါတွေလူမျိုးဆွဲဘာသာဆွဲတွေနဲ့ဘာတွေဖြစ်ကြလဲဒုက္ခတွေရောက်နေကြတာဟုတ်လားသူဘာသာကမှန်တယ်ငါဘာသာကမှန်တယ်သူလူမျိုးကမှန်တယ်ငါလူမျိုးကမှန်တယ်လူမျိုးဆွဲဘာသာဆွဲဒီအဆွဲအလန့်တွေကြောင့်လို့လည်းပဲအလုံးမှာမလူလားအတ္တပဋိပက္ခတွေနဲ့ယံညွယံစတွေများပြီးတော့မှအာဂတပဋိကတွေနဲ့အမျိုးမျိုးချိန်မုံပြီးတော့မှလောကကြီးမငြိမ်းမချမ်းဖြစ်နေရတာဘာကြောင့်လဲဆိုပုဂ္ဂိုလ်တတ္တဝါဆိုတဲ့အဆွဲအလန့်တွေကြောင့်ဟုတ်မလားအဲ့တော့ဘုရားရှင်ရဲ့နှလုံးသားထဲမှာဒီလိုအဆွဲအလန့်တွေကမရှိတဲ့အခါကျတော့အလုံးကတတ္တဝါဝိနည်းတွေမြတ်စွာဘုရားကအလုံးကိုတိတ်တဆသိစေချင်တာအလုံးစုံသစ္စာသိစေခြင်းတို့တော့လူတိုင်းဟာမြတ်စွာဘုရားရဲ့ကရုဏာမေတ္တာနဲ့ထိုက်တန်ရတာထိုက်တန်ပါဘူးဗျာမထိုက်တန်လို့လည်းဘုရားရှင်ကိုတော်မြတ်ကြီးကိုရံလွတ်တဲ့ပုံစံတွေနဲ့တာမှမဟုတ်ပဲနဲ့ဟုတ်မလားအမျိုးအရင်းကောက်ကောက်ရတ်တော်တရာရဲ့အဖေဖြစ်တဲ့တုဗ္ဗဗုဒ္ဓရှင်မြင်းကအစဘုရားကိုရံလွတ်တယ်လीညီဝမ်းဝမ်းဖြစ်တဲ့အရှင်ဒေဝရကအစမြတ်စွာဘုရားကိုရံမလို့ဘူးလားဟုတ်ပါဘူးဗျာဖယားမှာကရုဏာမရှိလို့မေတ္တာမရှိလို့မှမဟုတ်ပဲဖယားမေတ္တာတွေကရုဏာတွေအများကြီးရှိတာပေါ့သို့တော့အတိတ်ရဲ့အကြောင်းတရားဝွကျွေးရှိရင်ဖယားတော်ရှောင်လို့ရပါမလားမရပါဘူးဗျာဒါဒီလက်သတိထားဖို့အချက်လေးတွေတခုလို့မှတ်ခဲ့ပါအဲ့တော့ဖယားရဲ့ကရုဏာမေတ္တာအလုံးပေါ်မှာဗာတိစေခြင်းနဲ့လေသစ္စာတိစေခြင်းပါဗျာသစ္စာတိစေဟုတ်ကဲ့တင်နေခြင်းလို့ပါလို့ပြောရင်ဟာဆုဆက်ကိုခတ်ကုန်တော့မှတရားအနာဟုတ်တာဗျာဘုရားတို့ဘာလို့ညာလို့နဲ့ကတိရှင်နဲ့ခက်ကုန်မယ်မဟုတ်ဘူးဒဲနာပြောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဘာဖြစ်လို့ဘုရားပြည့်တင်တာလဲမင်းရဲ့တတ္တဝဝိနည်းအားလုံးကိုဘာတိစေခြင်းလို့ပြစ်စာတိစေခြင်းလို့ပါဗျာအဲ့ဒါဘုရားဖြစ်အောင်ကြိုးစားရခြင်းရဲ့နမတ္တိရဲ့ချက်စန္ဒာတိပတိ
Sanda, Dambio Gandan, Damanam, Dam Tamotana Nisa Rupana, Adiba de Bessay, Nabesayo, Sanda, that he had been a letter. Paradorama, Pawana Kamasia, Candy Barney, Candy Warrior, the teacher, Gandanija like a catara, or Lugan Tata was a Pioina, Toret on the Mazura, Saita, Alula, Natalie Shia Catara, Lugan Tata. Look at us, she may buy the Uy in the market, that canal, the Nandi in the chain. Anima, Kale, Kalabuk me. Kalabuming and Roma, Torama Uy in the Matosa. Young lady, along the Yalatinama, or the Uy in a picture, Yanaka, along of Antoniama, Kadakana, the Ridon, with a Pona Kabani City and Litas, eating and Indira. The work of Kalabuming and Levetuaru, so kind, eating in a pure part in Abobia. Now, Lena allowed no candy one in it, a twin. Pretty I got a man candy warrior, a need a change, and you want to leave a shame, and chis and they are a genome, you look at your mind over the man. Mia would be my own book. A mama made the near. Down my shout out. Tane allowed no candy warrior, your dear. You chin that chis and little, hope your butcher. I don't hope you're in there, Chip, my whole Kalabume, that's what you can do. No, I got it. Hey, Mamma made any bay up on that. Oh, Shimini, Kanaka, the ape your nilo, or Kanas or a babu, you will be like a little little, like a little, like a little. So, the Magalabuma, and I got a moment and called her Lila. Lana Roma, pay out a long way at the Magabin at what to it. Later, I got it over moon in a moon in a book was a dura, doubling, thin, thin night, thinking with him is another moon. Mount that dumia yandu wali, he wrote that kid, a shake up to Mamshiro. Cabinia to Aku to go, Manu Luis or Pita Swati. Macamu Puzrai could do a matilde wali, the painters or Rosa, a yama set of Situa Sibia. Tari, when a young girl is on the shake, said young man Chidora. Oh, my dear Mamshiro. Alana de idiot, oh, man, by love. They are long ago. Oh, to do a channel chin and joke out of that Tamati, teaching us a little town man, a channel chin in a chins and ego. Now we pay now. Oh, my teaching. I think I chin and chin and now they're marriage. Yadomiki, Chanoga, candy, warabo, gentoma. Ha, Yamjana? Candy, warabo, gentoma. Ha? Hey, Anna, what are you? Now let him my chair. The love did come and not teaching a while. Do you have a thing you made it? Do you have a look by way? Anna, Yaka, and the love just about my machine. Being a bojo to go to my dad, tell me a room. Lazawa, no brother. Lazawa let. คันนี้วะเนี่ยละแผ่เป็ดตาละแต่จะซะซะซะตะเน็ดตึกกูคันนี่ติ๊กคันนี่ยะตอมินีคันดีเตยาสู่ละมาชิดาหมดป่าวนะลงตามมาติเกงฮะจี้เจ๋อละแผ่ซ้ํากว่าชอบแผ่ตาเลยอ๋อตุ้ยนี่จะมาชอบซะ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 ตะเน็ดตึกกูคันนี่ติ๊กคันนี่ ยะตมินีคันติเตยาสุราฉะลอกมาชีดาบ่ป่าวนะลงตามมาชีดาอ่ะจี้เจ๋อลูกกว่าห้าวซ้ํากว่าเมียลูกแผ่ซ้ํากว่าเมียล้วยน้องๆติขันชาติติขันชาติสันดาติตุอเนี่ยถั่วไล่ลูกเมียซ้องนี้ติเฉ่ทูมิไล่ตุ้ยเยปาฏิมีเนี่ยจะเซ็นมามาสุ
တစ္ဆာဓမ္မနဲ့လောကကြီးကိုဖြန့်ချက်တဲ့နေရာတစ္ဆာအတိညာပေးရတဲ့နေရာမှာအခြေအနေနောက်ကျကုန်မှာဆိုးတဲ့အတွက်ကြောင့်ပါရမီတော်ဖျားဖြစ်ခြင်းနဲ့စံနတော်ကြီးကိုရှင်ဝံပိုက်ပြီးတော့မှာခြေတွေလက်တွေဒီလောက်ဖြတ်တောက်နေတာတော့မှာတီးခံတော်မူရှာတယ်ဆိုတာဘသူအတွက်တီးခံနေတာတာလူပါဗျာဘသူအတွက်တော့တီးခြင်းနဲ့ပါတပည့်တော်တို့ကိုဘာတီးစေခြင်းလို့သစ္စာတီးခြင်းပါဗျာတပည့်တော်တို့ကတော့သစ္စာတီးအောင်ဘယ်လောက်လုပ်လဲကျူတာပါဗျာကလို့လက်ကြတော့ဘူးတင်တင်ဟောမမြတ်စွာဘုရားပြစ်ဆက်နေအောင်ကြည့်စမ်းစန္ဒတိပတိဗာတိပတိလေစန္ဒတိပတိစန္ဒတိပတိအလုံးနဲ့ဆက်နေအာမေရတဲ့မောင်မမိတ်တော်အကုန်မစင်ဆုံးခိုင်းတာမစင်ဆုံးခိုင်းမလို့မစင်ကဒုံနဲ့တုတ်တာအဲ့ဒီဒုံတွေကပြစ်တာမစင်တုတ်ရတဲ့ဒုံနဲ့လဲနေတဲ့ညော့ညော့တာဂျန်တဲ့အလောင်းတော်မစင်တုတ်တဲ့ပြစ်တာဘလောက်ရက်ဆက်ဘလောက်မိုက်ရိုက်ဘလောက်ဆောင်းတယ်ကလေးအဲ့လိုသူတော်ကောင်းတွေကိုပြစ်မှန်းရင်စော်ကားရင်ကလေးထွက်လဲသွားရောဟာတွေကတခါလဲဦးရဲ့တိုင်းပြည်မှာတကယ်ကိုစည်ရင်စည်ရမှာအကြီးဆုံးဖြစ်တဲ့ဘုံကြီးကတခါလဲအလောင်းတော်ကိုဘုံတော်တောင်းမှန်းတော့ပွင့်ထူတော့တောင်းမှန်းပြီးတော့မှဟိုအရှင်ညာတောင်းမှန်ပါလေဟိုတိုင်းဒီမှာပြည်သူဒီမှာဘာမှအပြစ်မရှိပါဘူးနော်ဟိုပြည်သူအပေါ်မှာဟိုမောင်မမိတ်တန်နေအပေါ်မှာမလွဲတာလုံးလို့ပြစ်လွတ်လိုက်ရတဲ့အတွက်ကြောင့်မလို့ဟောအပြစ်မယူပါနဲ့နော်အလောင်းတော်ကြီးကဘယ်သူမှအပြစ်မယူပါဘူးဒါအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာအလောင်းတော်ကြီးကဘယ်သူမှအပြစ်မယူရှာဘူးဒါပေမဲ့သူတော်ကောင်းတွေအပြစ်မယူနိုင်ဘူးကံတတိကမြောက်ပါကံကြံဟာယရနာမူရိပါချပါရိပါချယရနာမူရိပါချညာကြတော့ယရနာမူရိပါချတာဟာတိုင်းသူပြည်သားတွေအတွေ့မှန်းသူတော်ကောင်းကိုစော်ကားလို့ခန္တီဝါရီရတိကိုဒီလိုပြမခဲ့လို့ယရနာမူရိစော်ပါတာဆိုတော့မှအတွေ့မှန်းလားသူကပျက်စီးဖို့အချိန်တိုင်းမာကိုအမှန်တန်တဲ့အဲ့ဒါအမြဲတ္တိတာအမြဲတ္တိပါမာမန်တိပါရတဲ့နဲ့တာယာနေတာပျက်စီးဖို့ရအကြောင်းတရားပဲရှင်းမရှင်းလားရှင်းပါရဲ့အမှန်တကားလေဟာယရနာမထွက်ကောက်ကြတာတော်တော်ဆုံးဆုံးနဲ့ထွက်ကောက်ပြီဆိုတဲ့အခါကျတော့မှအဲအဲ့ဒီမှာတခါလေးပဲပြာဘူးမိုးတွေမိကြီးလေးမိုးတွေရောအကြောင်းတိုင်းမျိုးပြက်ခရောပြက်ခိုင်းစဉ်းစားသူတော်ကောင်းတွေကတော့ဘယ်လိုလုပ်သွားအပြစ်နေမလဲ။ဒါနဲ့ကံတတိကမနေဘူး။ရှင်းဝရှင်းလား။ရှင်းပါပါဗျာ။အဲ့ဒီကပြက်ဖို့ရအချိန်တန်လာပြီဆိုရင်အမားကိုဘာလုပ်တာ။မှန်ပါပါဗျာ။ဒါလည်းလူရချွတ်ချော်ပုံရလား။အားလုံးပေါ့ရလား။ဟုတ်ပါတယ်ဗျာ။ကျေးဇူးကောင်းလိုက်တာ။ဒါကြောင့်အလောင်းတော်ကြီးမှာကြည့်တယ်။ဝိနတ်မှာဖျားဖြစ်ကျင်တဲ့စန္ဒကပြင်းထန်သောအာဇီကကတော့စန္ဒဒီပတိ။ဟုတ်လားဘုတို့တိလပါဠိဖြစ်တော့ကလည်းဟိုဟိုဗုဒ္ဓတ္တငါးမျိုးဖြစ်တာဖြစ်တော့ကလည်းအဲ့လိုပဲငါကတိတိလာလေးစောက်တည်ငါကတိအလံမဲ့ဆရာကပြမိခင်ရင်တော့မှငါတိခံမပေါ့သူတိလာအကျိုးမခံဘူးပေါ့မိတာပဲမင်းအလံမဲ့ဆရာကတကအလံမဲ့ပြစားမွေးအလံမဲ့ဆရာကနဂါးကိုအလံမဲ့ပြတော့ကိုနာမည်ကြီးတာပေါ့ကြည့်တော့ဟာဒါလိုက်တော့အုံအောင်တောင်းနေရလိုက်တဲ့ငွေတွေကတော်တော်လေးလူရဲ့လောဘကလည်းချက်ဆရာကောင်းတာအဲ့ဒီလောက်ဒီငကားမင်းကိုအမောက်ထောင်းမောက်ထောင်းလာလိုက်ကတ်ဆုကမြုံမြုံပေါ်တော့ငကားအော်ငွေမဟုတ်ငကားတော့နိုင်တယ်ဟဲ့ဒီလက်မဆရာနမရီယာကြီးလူရဲ့လောဘအတော်မတတ်နိုင်ဘူးတောက်တယ်တောက်တယ်ငတ်မပြေနန္ဒီရာကတဟတတတတရတတအဋ္ဌနန္ဒီချက်ဆရာကောင်းလိုက်ပုံမှာလူဟာတိတ်တော့လိုချင်လောဘတွေတက်လုံးအားကြီးလာရင်လည်းချက်ဆရာကောင်းတယ်အိုးတော့ထူးထူးဆန်းဆန်းပြအောင်လို့ဆိုတော့မှဘာလို့တောင်မှတော့အလောင်းတော်ရဲ့ခန္ဓာကိုဒီကောင်းကောင်းကခံကနေပါရဲ့ကနေအဲ့ဒီကြားနဲ့သူပုံလို့စွဲနေဆိုတော့မှအလောင်းတော်ရဲ့ခါလဲဒီဘုရင့်တဲ့ငကမြေခန္ဓာကိုဒါနဲ့ခွဲတာ
ဒါနဲ့ပြောတာအစိမ့်လက်လက်ချင်တော့ဒါနဲ့ပြောတာအော်အလောင်းတော့ခင်ဗျာမျက်ရည်ကိုဆက်ဆက်ကြာဒေါသအဖြစ်လို့များတစ်ချက်လေးများအမောက်ပေါ်တော့ဒေါသနဲ့အမှုများလွှတ်လိုက်ရင်လေအလံမဲ့ဆဲကိုကြည့်ရင်အကုန်ပြကြတယ်အလောင်းတော့မလို့ရှာဘူးဒါနဲ့မုန်းရုံတော့ပြီးပြီလားဆိုမပြီးသေးဘူးအမလေးအော်ဒါကြောင့်တတဝအနန္တာထဲမှာချစ်စရာအကောင်းဆုံးတတဝကိုချင်းစာတရားနဲ့အတိဉဏ်ရှိသောပုဂ္ဂိုလ်ဒီတတဝလေးလူသားတတဝဟုတ်လားဟုတ်ပါဘူးကိုချင်းစာတရားနဲ့အတိဉဏ်ရှိသောလူသားတတဝလေးလောကမှာချစ်စရာအကောင်းဆုံးသောတတဝချောင်းစရာအကောင်းဆုံးတတဝဆိုတာကလည်းပဲကိုချင်းစာတရားမရှိအတိဉဏ်ကင်းမဲ့သောလူသားတတဝလေးလောကမှာချောင်းစရာအကောင်းဆုံးပညာတော့ရှိတယ်ရှိတယ်။ကိုချင်းသာတရားမရှိအဲ့သူပညာနဲ့သူများကိုပိဆက်တယ်။ရှင်းလား။နေရာတိုင်းမှာကိုချင်းသာတရားရှိရတယ်။သူများကိုဝေပန်းမယ်ဆိုအဲ့ဒီနေရာငါများရောက်ခဲ့ရင်ကောဒီလိုစိတ်လေးထားလိုက်။မပြောခင်မှာမဝေပန်းခင်မှာမပုတ်ခတ်ခင်မှာမစော်ကားခင်မှာငါအဲ့ဒီနေရာများရောက်ခဲ့ရင်ကောတရောင်းစားတယောက်ကိုနှိမ့်လိုက်တယ်ဆိုတော့ငါတရောင်းစားဖြစ်ခဲ့ရင်ကောဒရိုင်ဘာတယောက်ကိုနှိမ့်တော့မယ်တက္ကစီဆရာတယောက်ငါတက္ကစီဆရာဖြစ်ခဲ့ရင်ကောငါစိုက်ကားဆရာဖြစ်ခဲ့ရင်ကောဟုတ်မလားဝန်ထမ်းတယောက်ကိုနှိမ့်ကုတ်တော့မယ်ဝေဖန်တော့ပုတ်ကတ်တော့ငါကိုယ်တိုင်ဝန်ထမ်းဖြစ်ခဲ့ရင်ကောစီဝါရေးပညာရှင်တယောက်ကိုဝေဖန်ပုတ်ကတ်တက်ခဲ့တော့ငါစီဝါရေးပညာရှင်ဖြစ်ခဲ့ရင်ကောတတိတယောက်ကိုပြင်မာတော့မယ်စော်ကားတော့မယ်ဆိုငါတတိသူ့လူနေရရောက်ခဲ့ရင်ကောဒီလိုကိုချင်းစာစကလေးဒိုင်းစဝင်လိုက်ရင်ဘယ်တော့မှသူများပေါ်မှာဝေဖန်တာတွေပုတ်ခတ်တာတွေပြင်မာတာတွေစော်ကားတာတွေအလုပ်ကြီးကြီးသွားမယ်ရှင်းလားရှင်းပါပြီအခုတော့အဆက်ဆက်ဘုဒ္ဓစေတမဘာတို့ဘိုးဘေးပြည်ပင်ကနေဒီကနေ့တိုင်အောင်ပြင်မာခြင်းစော်ကားခြင်းအတော်မတတ်နိုင်ပါဘူးဘုဒ္ဓစေတို့ရဲ့တမဘာမတတာဘုဒ္ဓရှင်ဒီလောကမှာမစိတ်သုံးတဲ့သမျှပြမခြင်းစော်ကားခြင်းနဲ့လောကမှာပฏิပက္ခသာထာဝရအမြဲတမ်းတည်ရှိနေလေအောင်မလို့သာဆိုပြလိုက်ပါတော့အမှန်ပါပဲရှင်းမလားရှင်းပါပဲတုတ်တော့နာပရိတံဝိလာမနိနာပရိတံကတကတအာတနဝအဝေခေယကတာမိအာကတာလိစအတိညာရှိတဲ့ပုဂ္ဂိုလ်တွေဘလို့ဝေပံပုက္ခတိုက်တဲ့စော်ကားလို့ကိုချင်းသာတရားမရှိအတိညာဘလို့ပဲမဲ့မဲ့ကိုကနေတိတိတဲ့နေကစပြီးတော့မှနမယေနလမယေနအာဟုတုကိုရှေ့ရဝင်လုံးနဲ့ရှင်မရှင်လားရှင်ပါဗျာတက္ကနာပြရာလူဘောကအနစ်ရှိအောင်ကြိုးစားကြနေရတဲ့ဘောကလည်းအကြာကြီးလားခဏလေးရှင်ပါဗျာခဏလေးနေရတာတက္ကနာဘာမှကြာတာမဟုတ်ဘူးနေရတဲ့အချိန်လေးမှာတက္ကနာပြရာလူဘောကအနစ်ရှိအောင်ကြိုးစားတန်ဖိုးရှိတဲ့ဘောကမှာအနစ်ရှိတဲ့လူသားတွေပြအောင်လုပ်တော့မလုပ်လားလို့တလားရှင်ပါဗျာအဲ့ဒီမှာကြီးဘုရားနဲ့ကမြတ်ဒီဓာတ်နဲ့ခွဲရတဲ့ခန္ဓာကိုမိမျက်မြိုက်နောက်ထားတဲ့ခန္ဓာမိစာရင်းနဲ့ခန္ဓာကိုခန္ဓာဓာတ်နဲ့ခွဲရတဲ့ခန္ဓာမိနဲ့ထူတာတွေးကြည့်နော်အလောင်းတော်ကမြတ်မြေကိုဆက်ဆက်ကိုကြားလို့ဒီဆန်းတိလာကျိုးသွားမှဆိုလို့ငကားအမောက်တော့အစိမ့်ွေတော့မပြည့်ရတိလာပါဠိဖြစ်ရတာဘုဒ္ဓအတွက်အလောက်တိတိခံနေရတာမိတော်တော်ပါဗျာဘုဒ္ဓအတွက်မိတော်တော်ပါဗျာတပည့်တော်တို့အတွက်လို့ဒဲတာချတတ္တဝါတွေကိုပေါ့သွားလိမ့်မယ်ဘုဒ္ဓအတွက်မိတော်တော်ပါဗျာတပည့်တော်တို့ဘာတိစီခြင်းလို့တစ္ဆာတိတော်ပါဗျာတပည့်တော်တို့ကတစ္ဆာတိအောင်မလောက်လို့ကျူသားနေပါလေဗျာစဉ်းစားပါဦးစဉ်းစားပါဦးဟမ်ဟိုမှာစန္ဒာတိတိအနုဘောရလားဘာပါလဲဒါကြောင့်မလို့မျက်စာပြလေဖရဲတာဖြစ်မဲ့ဆိုတယူဇနာဆို73မိုင်မိုင်အစမိုင်နိုင်0ကနေ73မိုင်ကြီးမိကြီးကလေးကြီးပုံစံတာအဲ့ဒီ73မိုင်တယူဇနာကိုဒီမိကြီးကဲကိုလမ်းဆုံးပိုင်းနိုင်ပြီးရအောင်ရှောက်လမ်းဆုံးကနေဖရဲဖြစ်မဲ့ဆိုအဲ့ဒီကမှလမ်းရှောက်မှာရှောက်မှာလေစန္ဒာတိတိဖြစ်ချင်တဲ့စန္ဒာတွေ့ကြည့်ပေါ်လော့ဂီမှာလည်းကိုအောင်မြင်ခြင်းတော့ကဘယ်လိုကြိုးစားခဲ့ရလဲ။ဟာဥက္ကရာယဝိနိုင်တော့
ဟုတ်လားအောင်မြင်ခြင်းတော့ကဘယ်လောက်ကြိုးစားခဲ့ရလဲနိုင်ငံကလည်းဘယ်လောက်သွားခဲ့ရလဲဟမ်အာထိုင်းနဲ့မြန်မာမြန်မာနဲ့ထိုင်းဘယ်လောက်ဒီအခေါက်ကောက်ကသွားခဲ့ရလဲဟမ်အာအစီဒီပြမလည်းမချောက်တနတ်မမမချောက်ဟမ်ခိုးခံမလည်းမချောက်ရိုက်ခံမလည်းမချောက်ဟမ်အသက်ပွေးချွေးတွေအများကြီးရင်းပြီးတော့မှလောကဓာတ်အမျိုးမျိုးတွေနဲ့ကြိုးစားရုံကငါကြီးပွားရမယ်ငါတို့တက်ရမယ်ငါအောင်မြင်ရမယ်ငါတားနေဘုဒ္ဓလုံးတုလုံးဖြစ်ရမယ်။ကိုမိုင်းအုံးနဲ့အင်းနဲ့တိုက်နဲ့ဝင်းနဲ့ချမ်းနဲ့ကားနဲ့ဖြစ်ရမယ်။သန္တာတိပတိ။ဘာတိပတိလဲ?သန္တာတိပတိပါ။ဒီလေကလေးငငယ်လေးအတက်ချက်။ဟာဆရာဝန်ဖြစ်ခြင်းနဲ့ကလေးအင်ဂျင်နီယာဖြစ်ခြင်းနဲ့ကလေးဘုံဘူးကြီးဖြစ်ခြင်းနဲ့ကလေးအထက်တန်းကျကျဖြစ်ခြင်းနဲ့ကလေးကြတော့တာမန်ကလေးနဲ့မတူဘူးဗျာ။ကျိုးစားတယ်ရုံးကန်တယ်စာချက်တယ်။ဘာသူများပြောခြင်းနဲ့မပြောဘူးသွားခြင်းနဲ့မသွားဘူးစားခြင်းနဲ့စားဘူး။တခါလေစာချက်လုံးလို့ဂယုဆိုင်လုံးလို့တော့မေကစားပါအောင်တမီးရဲ့စားပါအောင်သားရဲ့ဦးရိုင်းဦးရိုင်းတမီးတွေဟုတ်လားအဲအချိန်မှစူးစူးတို့ဟမ်ရှဲရှဲတို့အောင်မြင်ခြင်းတော့ကလေးတွေဘယ်လောက်ကြိုးစားလဲရလဲချုံးမိန်မိချောက်လို့အယုတ်ပေါ်အယူတင်းတယ်ကြည်လုံးတော့ကလေးကသေသွားလိမ့်မယ်ကြားလို့ပြောရတယ်ဒီပါတယ်ပြောတာပဲဗျာတဲ့အရှင်မြတ်ပြုမကူကဘလုံးမပြောမရတာတဲ့စာမစာစာမစာတဆရာဝန်ဖြစ်ချင်တာကိုငင်းငင်းနဲ့ဆရာဝန်ဖြစ်ခြင်းနဲ့ကလေးကဟောကုလဆရာဝန်ဖြစ်ပါတာပဲစန္ဒာဒီပတိမစားမတော့ကိုအလုပ်လုပ်တာမနာနာကိုလုပ်လုပ်တာကလေးကဒါပါလေစန္ဒာဒီပတိအလုပ်ပါလေလားဒီတိုင်းမပေါ်ရောက်ဘူးဥက္ခဏာမောညာရောအလုပ်ကိုလုပ်ကြတယ်စန္ဒာဒီပတိငါဒီတပတ်အတွင်းမှာငါဖြစ်ပြမြင်ကိုမြင်ရဆရာတော်ဗုဒ္ဓရှင်မှာမြတ်ဗဒန်းတည်တနာရဲ့ကျေးဇူးဆက်မယ်နာမနဲ့တည်တနာလို့နားမလဲနားလဲအောင်ကြိုးစားမယ်။ဘာဒီပတိနဲ့သာနာဒီပတိ။တော့ကြပါလား။ဒါပါတော့အဓိပတိတက်တာနဲ့အဓိပတိမတက်တာအများကြီးกว่าပဲလေ။အာအဓိပတိမတက်ရင်တော့ယူယူယောယီယောရီယောရဲ့အရာရာပေါ့။ဟာအဓိပတိတက်တာဆိုတော့တော်တော်ကိုလုံးလောက်ဝရိယကတော်တော်ကိုကြိုးစားတယ်။တမ်းမျိုးပေါ့။ဒါကြောင့်မလို့အဓိပတိဆိုတဲ့နေရာမှာအာရမဏအဓိပတိတဟာသာတာအဓိပတိအဓိပတိမျိုးပေါ့။သာသနာဓိပတိဆိုတာကဝရိယဓိပတိအစန္နာဓိပတိဝရိယဓိပတိစိတ်တာဓိပတိဝိမန္တဓိပတိဓိပတိတရားဘယ်နှပါလေပါဘာသာသနာဓိပတိလို့ခေါ်တယ်ရှင်းမလားဒါဝရိယလို့ဝရိယနဲ့ရှင်မောရှင်မစိတ်ဒီစိတ်တက်ကြီးပေါ့ဗျာစန္ဒဆိုစန္ဒနဲ့ရှင်မောရှင်မစိတ်ဒီစိတ်တက်ကြီးပေါ့ဗျာပြောရရင်လာစာကပေတာလေးပေါ့နော်ဟုတ်ပြီနောက်တစ်ခါအာရမဏဓိပတိအာရမဏဓိပတိဆိုတာကအာယုံပေါ့အာယုံကဓိပတိတက်အာယုံကပါလေဓိပတိတက်တာအာယုံကဓိပတိတက်တယ်ကဲကောင်းတဲ့ဘက်ကိုပဲသွားကြအောင်ဆိုဥမာယောဂီတို့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ကြိုက်တယ်ဆိုကြပါစို့ခန္ဓာပါဉာဏ်ရောက်တဲ့လက်ကိုလုံးထားလို့ဝိပဿနာဘက်ခဏဉာဏ်ဆိုတဲ့မူလကမ္မဋ္ဌာန်းကိုလည်းဖြစ်ပြက်မြင်တယ်ဈာလူကမ္မဋ္ဌာန်းကိုလည်းဖြစ်ပြက်မြင်တယ်ပြီးတော့ဣန္ဒြေကထိုက်လာလို့သင်္ခါရုဒက္ခဉာဏ်စတိယဝတ္တိဖြစ်ပြက်လေးကိုဖြိုင်းနည်းအောင်မြင်ဘာတရားလေးထိုင်မအောင်မလေးနှလုံးသွင်းလိုက်အာနာပါနသတိယုံနာဓမ္မဖြစ်ပြမူလကမ္မဋ္ဌာန်းအထုထိုင်စရာမလိုတော့ဘူးကဲတရားလေးနှလုံးသွင်းမအောင်လို့မဲ့တော့ကံမျက်လုံးလို့အတားလို့မြင်ညံမျက်လုံးလို့ဖွင့်ခန္ဓာပေါ်ညံလက်လိုက်တယ်ခန္ဓာကဖြက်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 နဲ့ဖောက်ပြန်ပြက်စိနေဟိုနကစက်ကလေးဒီကရင်နဲ့ဟိုနကမောင်ကလေးဒီကစက်နဲ့ဘီယာရင်နဲ့ဟိုနကမောင်ကလေးစက်နဲ့ရင်နဲ့မောင်ကလေးစက်နဲ့ရင်ဖြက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 ်နဲ့ခန္ဓာကိုယ်ကအသေးသေးဖောက်ပြန်ပြက်စိနေတာလေးကိုအကုန်အလုံးစုံမြင်ဒါမျိုးပြလာ။နောက်ပြီးတော့ activity တက်လာပြီဆိုရင်ဘလောက်အလုပ်တွေရှုပ်ရှုပ်ဘလောက်ခီးတွေပန်းပန်းသူပုံမှန်အထုတ်နေကြ။မနေ့တစ်ချိန်ညပိုင်းတစ်ချိန်စသည်အကုန်လုံးတော့သူရှုပ်မှတ်နေကြ။ဒလမမို့ရင်လည်းပဲတရားအားမထုတ်ရရင်ကိုမနေနိုင်တာ။ခန္ဓာဉာဏ်အလုပ်ကိုမလုပ်လိုက်ရရင်ကိုမနေနိုင်တာ။ဘုမားတစ်နေ့အယောင်းဝယ်တက်လို့စဲသေးမြန်မြန်သိတရားပဲမြန်မြန်ကိုလုံးနေတယ်။အဲလိုဆိုသူမနဲ့ကအလုပ်နဲ့မများပြီးတော့မှခေရကနုနဲ့မျက်နှာကိုတစ်ပြီးတော့မှစားစားကြပြပြစားတော့မှအလုပ်ကိုတော့ချောက်ထွက်လာတယ်။ခန္ဓာကြီးကဝိပဿနာအလုပ်ကိုမလုပ်နိုင်ရဘူး။မလုပ်နိုင်ရဘူးပေါ့ဗျာ။ဒါပေမဲ့ဒီမှာအယောင်းမဲ့လုပ်တဲ့အချိန်မှာတိမ်မောင်းတပေါင်းတော့ဘူးညံ့။တိမ်မောင်းတစ်ထောင်တော့ဘူးညံ့။စားကြစားကြပြီလား။ဥပမာဘလောက်ပဲတိမ်ချီတောင်းချီညံ့နေကြစေတော့သူစိတ်ကမပြေဘူး။ဘာလို့မပြေတာလဲဆိုတော့တခုခုလုံနေတယ်လို့ပဲခံစားရတယ်။ပဲလို့လေ။အော်ငါမနဲ့ကအလုံးမလုံးလိုက်ရဘူး။ငါခန္ဓာကြီးကအလုံးမလုံးလိုက်ရဘူး။ငါဒီကနေ့ဖြစ်ပြမမြင်လိုက်ပါလား။အော်။ဒီအလုံးကိုမလုံးလိုက်ရတဲ့အတွက်ဒီမှာဘယ်လောက်ညံ့နေညံ့နေဘာမှမတတ်ဘူး။
မပြောနိုင်ဘူးအဲ့ဒါပါလေဖြစ်ပြည့်ပြူတော့ဝိပဿနာတရားအပေါ်မှာအာရမဏတိတိအာရမဏကအာယုသူရဲ့အရှုခံအာယုကပါလေဖြစ်ပြည့်အရှုခံအာယုကပါလေဖြစ်ပြည့်ပါတယ်ဒီဝိပဿနာရှုမှတ်တဲ့အလုပ်ငန်းအပေါ်မှာစန္ဒာတိတိအတိတိတက်ရှင်းမရှင်းလားဘာလို့ဝတ်တကြရလားအဲ့ဒါကောင်းတဲ့အာယုပေါ်မှာအတိတိတက်အမှန်နဲ့ဖျားမရှိဘူးရမနေနိုင်ဘူးဆုံးနာမကရမနေနိုင်ဘူးဆုံးမလောင်ရမနေနိုင်ဘူးဒါပါလေကောင်းတဲ့အာယုံပေါ်မှာဗာတက်တက်လေဒီဒီတက်ပါအဲ့တော့နောက်ကလည်းဝရိယတွေကလည်းနောက်ကမလိုက်ပြရဘူးလားဟုတ်စိတ်ကလည်းဟိုတက်ကလည်းဒီပေါ်မှာပဲအောင်မညို့လို့စိတ်ကလည်းဒီဒီတက်ဟာဝိမန္တာဒီပတိကဝိမန္တာကပညာဉာဏ်တွေပေါ့ဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်ပေါ်မှာအမှန်ကဝိမန်ပိုက်ချလို့မနေသူတော်လေးပါလားဒါမစ်စနေပါလားအော်ဒါခန္ဓာတော်လေးပါလားဒါဒုက္ခသစ္စာလေးပါလားလို့တတတနမိတအဘောကိဉ္စစေတတဒီမောသမနောပညာယပရိယောကဟမနောသောအတောနခယအနာတဝစေတဝိမုတ်တိဆိုတဲ့အတိုင်းပဲပညာဉာဏ်နဲ့ဆုံးဖြတ်ချက်ဒီသာပြီလေဝိမန္တာဒီပတိအဒီပတိဘယ်နှပါလဲဒီပါချစ်စံဒါကြောင့်ခုနဖြစ်ပြည့်ဆိုတဲ့အာယုဖရာကြီးတော်အာယုတန်ခါးကြီးတော်အာယုဒါနတိလဘာဝနာဆိုတဲ့အာယုဟုတ်ပြီနော်အဲ့ဒါအာရမဏဒီပတိတက်သွားပြီဆိုရင်ဖျားမရှိဘူးရမနေနိုင်လို့ဆုံးမကရမနေနိုင်တရားအမထုတ်ရမနေနိုင်ဖြစ်ပြတ်မရှိရမနေနိုင်လို့ဖြစ်လာတာအဲ့ဒါဘာတက်သွားလို့လဲအဓိပတိတက်သွားလို့ပြောဘာတက်သွားလို့လဲအဓိပတိတက်သွားတာပါဘယ်ဘာမှအဓိပတိတက်တာလဲအာယုဘယ်ဘာမှအဓိပတိတက်တာလဲအာယုဘယ်အာယုလဲဆိုဓမ္မအယုံလို့တာပြလိုက်တော့ဘယ်အာယုလဲဟဲ့အာယုပါဘူးဒါဖြစ်ပြတ်ဆိုပုဂ္ဂိုလ်တက်တယ်လားဓမ္မဓမ္မအရာကြောင့်မိမလားဓမ္မဓမ္မဆိုတော့ဓမ္မပေါ်မှာအာယုတက်သွားတော့အဓိပတိတက်သွားတာရှင်မရှင်လာရင်ဘယ်တကအာရမဏတိပတိတကောင်းတဲ့ကဒါမကောင်းတဲ့ကမှလည်းပဲဒါအာတိပတိတော့ရှိတယ်။မအာရမဏတိပတိအာယုဟောအဲ့ဒါမရူပယေအစင်းမမြင်ရမနေနိုင်။အနံမကြားရမနေနိုင်။အနံအာမရှူရမနေနိုင်။ဒါမျိုးလိုပေါ့နော်။ဘာလေးမှရှူကြည့်ရတယ်ဘာလေးမှဆက်ကြည့်ရတယ်စသည်အပြင်ဘာလေးမှစားကြည့်ရတယ်ဘာလေးမှတွေးကြည့်ရတယ်နဲ့အဲဘယ်ဝင်းလေးမှဝှစ်ချင်ရတာနဲ့မဝှစ်ရမနေနိုင်မစားရမတော့မနေနိုင်မတော့ရမနေနိုင်မရှူရမနေနိုင်မသွားရမနေနိုင်မဖြစ်လာတာဟုတ်လားယေအဲအဲ့မှာအာရမဏတိတိအာယုကအစင်အတန်အနံအရာသာတွေးကြည့်စရာကြံတွေးစရာဟုတ်မလားအာယုမနှပါလဲခြားပါအာယုမနှပါလဲခြားပါဘုရားအဲ့ဒါဒုတိယရှိကုရမင်းအလောင်းတော်ကြီးဇာတကတိပတ်တစ်ခုမှပဲဆိုကြပါစို့နော်။တပည့်အလောင်းတော်ကဗြမဏမင်းရဲ့သားပေါ့။သားအငယ်လေးဖြစ်တာ။ဖြစ်တော့သူအနေစင်တဲ့အမြပစ္စေကဗုဒ္ဓအရှင်မြတ်တွေကဆုံးဖြတ်ကြွတာ။ကြွတော့အရှင်မြတ်တို့တပည့်တော်ရှင်မြင်းဖြစ်နိုင်တဲ့ဘုံကံပါဠိညာပါဠိလားဖေဟာဆိုတော့ကြည့်ပြီးသမားမင်းသားလေးကဆောက်တာ။ဆက်တော့ရှင်မြတ်တွေအာမင်းသားလေးရှင်မြင်းဖြစ်မှတရားလေး။ရှင်မြင်းပြောဘုံကံပါဠိပါလေ။ဘလို့နေသားနဲ့ပြန်มาလဲအဲဒီနိုင်ငံမှာတော့ရှင်မင်းဖြစ်နိုင်ဘူးဖြစ်နိုင်ဘူးတက္ကသိုလ်မှာတော့တက္ကသိုလ်ပြီဆိုရှိတယ်အဲတက္ကသိုလ်ပြီမှာရှင်မင်းဖြစ်မှာဖြစ်နိုင်ရင်အမှမဖြစ်မှာအားအစင်လို့ရှင်မင်းပြီမှာဆိုအဲ့လိုသွားမယ်ပေါ့သွားတာဟုတ်ပြီမင်းသားလေးရဲ့အဲ့တော့သွားမယ်ခီးလန်းကလည်းကြံတန်းတယ်ပြီးတော့ဒီသွားတဲ့လန်းခီးလန်းချားမှာလည်းပဲအာဒီဘလူးလေးကျက်စားတဲ့တော်ကြီးတစ်ခုဖြတ်မယ်အဲ့ဒီဘလူးလေးကပရိယမာယာတိတ်ညာတာအဲ့ဒီကိုဖြတ်သွားဖို့ဆိုလို့ရှင်မင်းသားလေးမှာတော့နည်းနည်းတိခဏနဲ့အင်အားရှိပြီးတော့လိုလိမ့်မယ်။အားရှင်မြင်းသားဖြစ်စေကျန်တဲ့အရာအလုံးကိုတိခဏပါမယ်။အစဲတန်နိုင်ရတဲ့အကုန်လုံးတိခဏပါမယ်။ဒါကဒါနမပြီးသေးဘူးပဲ။ရောဆိုတော့အမရှင်ပိစက်ကဗုဒ္ဓကပယိတ်ချီပယိတ်ရွတ်ထားတော့ပယိတ်နမောမှန်ထားတော့ချီပဲရေပယိတ်ပယိတ်ပယိတ်ပေါ့ဗျာဒါလေးတွေအလုံးဟာကလေးကိုရပတ်တယ်ဆိုတော့မှသုံးပြလိုက်တာဒီနေရာမှာဘုရားပရိတ္တဆိုတာအယံတာပရိတ္တဆိုပါလေအယံတာပါဗျာသီလသမารိပညာနဲ့ပြည့်စုံအောင်မူသောအရှင်ကအရှင်မြတ်တွေရပတ်တယ်ဆိုအပ်သောပရိတ္တဒီပရိတ္တရားတို့ရဲ့အဟံအတာပါလို့ခုနပြောတဲ့နာနာဘာဝဝိနာဘာဝဟုတ်ပြီနော်ဥမာဘိတ်ဘလူးဆိုတာလည်းပိတ္တာကမှပါတာဝိတုကပိတ္တာကမှပါတယ်သူနာနာဘာဝဝိနာဘာဝကမှသူလည်းပါတယ်လေအပါရဲကလည်းပိတ္တာတစ်မျိုးတစ်စားတည်းမှာရှိနေတဲ့အတွက်ကြောင့်မလို့အဲ့လိုနာနာဘာဝဝိညာဘာဝတတ္တဝအနန္တအန္တရေကနေတော့မှမတိမကမရောက်နိုင်အောင်ကာကွယ်ပေးနိုင်တာပြိအရက်တော့လို့မူးတာကိုပယိတရားကမတတ်နိုင်ဘူးတော့သူမူးချင်မှတောက်ထားလိုက်ဟုတ်လားအရက်တော့ပြီးတော့မှမူးနေတာပယိရွာတာဘယ်အမှုပြတ်ပါ့မလားရှိမလားဟဲ့မပြောက်နိုင်ဘူးတော့သူငန်းပြီးမောင်းလို့ဂျေးလို့တိုက်တာပယိနဲ့မဆိုင်ဘူး
ဆိုင်သလားဆိုင်ပါဘူးဟာလင်းမြားကြီးဒီချင်းချင်းနဲ့ရန်ချင်းနဲ့ဝင်းနဲ့ကဒေါသပိတ်ချုပ်ပိတ်ချင်းနဲ့ဆိုင်သလားဆိုင်ပါဘူးအဲ့ဒါလဲသတိခံထားအောင်များပိတ်ကမြန်ကအကုန်ရမယ်ဒီအောက်ဘူးနေတော့နော်ပရိဒတ်ကကတ္ထာအဲ့ဒါနဲ့အလောင်းတော်ကဘာလို့ဆိုတော့ငွေချင်းသူငွေတငွေချင်းကစားပဲ၅ယောက်ကနေတော့အာသူတို့လိုက်ချင်တာမလုံးနေမလို့မသွားနဲ့အရင်များတဲ့ဒီကိတားအနေနဲ့မင်းတို့နဲ့မဆိုင်ဘူးငါငါကိစ္စငါသွားရပြီမနိုင်နဲ့အမေရဘူးလိုက်မှာဘယ်လို့မပြောမရတဲ့ကလိုက်ချင်တယ်လိုက်ကွာဆိုတော့အလောင်းတော်ကြီးကမသွားခင်မှာအဖော်တွေပြောတယ်အဖော်တကယ်ချင်း၅ယောက်ကိုအေးမင်းတို့ဒီတော့ဒီတော့ကိုဖျားမှာအမဘလူတပည့်တွေကလည်းများတယ်ပရိယမာယာကလည်းများမှများအဲ့တော့မင်းတို့ကိုယ်ကတော့စိတ်ကိုတေချာချမ်းနဲ့ထိမိလိုက်မှရမယ်နော်။အားရပါလေမင်းကလိုက်မယ်ထိမိ။ဒါနဲ့ကွာတဲ့ဆိုကြပါစို့ဘလူမတွေကတော့တော်တဲ့ဝင်ပါတဲ့ကဘလူကအောက်လိုက်ကြအမှတကားလိုက်တော့အလုံးမတန်လှပတဲ့ရုပ်စင်းယူပကားလိုက်တဲ့ဖန်ဆင်းတာတော့အစင်းကြိုက်တဲ့ပုဂ္ဂိုလ်ကဟောလာပြီလေရူပရမဏံဟောဒါကရူပရမဏအစင်းကိုပြအဲ့တော့အစင်းတော့သက္ကုံစပဋိစ္စရူပိစ္စဥပ္ပစ္စတိသက္ကုဝိညာဏတိဏ္ဏတကတိဖတ်တော့ဖတ်တာပစရာဝေဒနာဟောအစင်းနဲ့မျိုးလုံးနဲ့တိုက်ရတော့ဖြတ်ဆိုဉာဏ်စကလေးပေါ်တယ်သက္ကုရူပိဏတံဝတာရာဂပုတ္တဝိဇာယတိဟောလာပြီသက္ကုရူပိဏတံဝတာသက္ကုမျိုးလုံးအချင်းနဲ့ရူပိဏရုပ်အစင်းလေးနဲ့ဖြတ်ဆိုတိုက်လိုက်တာကလည်းသက္ကုရူပိဏတံဝတာပေါင်းစုံနေတာကရာဇပုတ္တဝိဇာယတိအစင်းကြိုက်တဲ့ပုဂ္ဂိုလ်နှလုံးသားနဲ့တဏှာတာလီပွားနေပြီအစင်းနဲ့မျိုးလုံးလေးတိုက်လက်တိုက်လာမင်းကိုမမြင်ဟာမမြင်ပါလားပြီတဏှာသားလေးဖွာသွားပြီဟောအစင်းကြိုက်တဲ့မောင်တဏှာကျန်ခဲ့ကျန်လဲကျန်ကဟောတွားလဲတွားလဲတွားရလူလဲရှင်းအောင်အကုန်စားတော့တေရောအစင်းကြိုက်လို့လည်းသိတတ်တယ်ဟုတ်မလားဟာကိုလိုဂုတိလာဆောင်းဆရာတို့ဖရာအလောက်ဆောင်းတဲ့တိဆောင်းကြီးတဲ့ကျွမ်းကျင်တာအဲ့မှာအမျိုးသမီးတယောက်ကနာမည်ကြီးပါပဲအမျိုးသမီးတယောက်ကအဲ့ဒီမှာတကယ်ဒီမင်းသားတို့တို့ဖရာလောင်းတို့ဂုတိလကစောင်းပြညာလေ့ကျင့်တာရှင်မယေရှင်တော်သွင်းဖို့ရတယ်နောက်ဒီလေးမှာနိုင်တော်မှာအခံပွဲရှိကိုတွားရတယ်ဒီမှာစောင်းလေ့ကျင့်တာလေ့ကျင့်တော့ဘုဘကအမျိုးသမီးတော်ကကြားတယ်ကြားတဲ့အခါကျတော့ပရိတာလေးတဲ့စောင်းလေးဘောတာလေးစောင်းလေးဆိုတော့မှအဲ့ဒီမှာစောင်းတာရအတန်ကိုဆွဲမဲ့ပြီးတော့မှအတန်ကိုတာရရင်တာရနေဗရင်းပေါင်းတဲ့တကားပေါ့မှားပြီးတော့မှပြုတ်ချသွားတာသိရောဗျာအောက်တော့ဟမ်အမှန်နောက်လိုက်လို့ရင်လေဒေတတဲ့အဲ့ဒါ KTB မှာပြေးလာတယ်ွားကြည့်ပေါ့ဟမ်ဒါတို့ကံရသေးအုံနောက်ချိုးပြက်သေးဟုတ်မလားဟဲ့အင်းဒါအတန်ကြောင့်နေကြတယ်အများကြီးမရှိလားရှိသလားရှိပါတယ်အဲတချို့ KTB မှာမနေနိုင်တယ်အများကြီးနော်မရှိလားရှိသလားဟဲ့အာမရှိရမနေနိုင်စက်လေးမတော့ရမနေနိုင်ဇော်လေးလို့ဟာတို့ဒီပေါ့ဟမ်အာအနန္တလာကစကားပြောသူပါစက်ကစက်လေးဇော်နန်းနာမနာတကလာပါရကြောကိုချစ်တဲ့သားသမီးဆိုတာပြောရတာမင်းမလုံးနဲ့ငန်းနာလာစက်လေးမတော့နဲ့ဒါမျိုးချစ်တာဟိုကိုသားသမီးတွေဆိုတော့လေပြောရတယ်သူတို့ကမလုပ်ကြနဲ့ဒါလေးကကျေးဇူးမများဘူးဆက်လေးတောက်တာကွန်စားတာဒါစစ်လေးမတော့ကမနေနဲ့ကွန်စားရမနေနိုင်ဘူးဒါပါလေအာရမဏဒီပတိလေးဟာဒီပတိလေးအာရမဏဒီပတိတော့ကမလေးတစ်ခါမြန်အတွေ့အထိဖတ်မှာအာရမဏဒီပတိအမလေးအဲ့တော့ဟိုတက်တော်ရှင်အမတ်ကြီးပေါ့ဗျာတက်တော်ရှင်အသက်60ကျော်တက်တော်ရှင်ခေါ်တာပဲအဲ့ဒါမိပရေကောင်ကြီးမိပရေကောင်ကြီးကတော့သွားတာသူ့မှလည်းသားတဲ့သမီးတွေမြေးတွေမြစ်တွေနဲ့တော့ဒီအကိုကြီးဟာအဲ့ဒါသွားလာရတဲ့အခါကျတော့ဟိုမိပရေကောင်ကြီးကညံကလက်လက်ကလေးပပလေးရယ်ဆိုတော့မျက်လုံးကြည့်တန်းကြည့်တာပေါ့ဟဲ့ဒီဘိုးကြီးတို့ကမှန်မှုဒီဘိုးကြီးမှန်မှုဆိုတော့ဒီအဖိုးကြီးတော့အဲ့ဒါပညာပြအောင်မှရမှာပဲဆိုစိတ်လေးသုံးွက်ဒီစိတ်ရတော့ဒီလိုမျိုးနဲ့ပဲဒီလိုမျိုးနဲ့ရွှေွက်ပေါ်မှာထည့်ငွေွက်ပေါ်မှာထည့်ပြီးတော့ပါလေလေကြေးွက်ပေါ်မှာထည့်ရွှေရည်ကြီးတဲ့ကြီးအမှန်တည်းတဲ့ကတော့အမှန်ရှုကကလေးမှထဲတော့မှလက်ကလေးနဲ့ဖြေပါဖြေတော့မှတတ်တဆေမှကြည်ဒီစီလီယာအေးတက်ကောင်းတဲ့စေဒီစီလီတောက်ချီစမှာဆိုတော့ငကိုရကလည်းညွတ်နေတဲ့တတ်တော်ရှေလူသားအိုတာတဏမဟုတ်ဘူးဟလာရဲ့အဲ့ဒါနဲ့အခါနဲ့အဲ့နဲ့ပြောလာအာအုံးမိမိကောင်ကြီးကယူယူကြနေတဲ့တော့မဲကလည်းအဆက်တည်းဖြစ်တောက်တာမျိုးကတော့အဲ့ဒါနဲ့တောက်တောက်တော့ဘလူနေလို့ရတာကဟန်တတအေးဘီးဒါနဲ့ငွေခွက်ဒါငွေခွက်လေးငွေခွက်လေးဒါငွေခွက်တခေါ်လဲစေချော်တက်တောက်ချစ်တယ်မောင်ဘယ်လိုနေလို့ဟန်တတလေးပါပဲကြီးခွက်ကလေးတက်ဘယ်လိုနေလို့တက်တော်ရှင်ကြီးဟန်တတပါပဲအဲ့ဒီအတိုင်းပါပဲတက်တော်ရှင်ကြီးအားလုံးကဟန်တတကြီးပါပဲဆော်လေးသူတိုင်းသာအားလုံးကပါတယ်ဟင်ဘုရားရုပ်နဲ့အားလုံးကပါတယ်အ
အဲ့ဒီ판 ပြက်ပြက်ကို လောကကြီး ဒုက္ခရောက်တာလी ဟမ် 1 နေကော 2 နေကော မိသားစုကိုပြက်စီရော ဘဝကိုပြက်ကြရော ဗျာ ကဲ လူမွေးဖောက်ပြန်မှုလीလား ဟုတ်ကောရလာရဲ့ အဲ့ဒါမှလဲ အာရမဏဒီပတိလေ ဖတ်တပါယုံလေ ဖတ်တပါယုံ အမလီဒုက္ခရအလောက်မှာဒုက္ခကိုရောက်လို ကဲ ဟိုဖတ်တယ်ကတော့သူကတွေ့တဲ့အခါကျတော့ဟိုအမျိုးသမီးကသူကတကယ်ကိုရုပ်ကလက်စုံတစ်ခုကမဟုတ်နဲ့ရောင်ကကွားကခေါ်အတားကမဲ့အရက်ကပုတ်ဟမ်ဘိုက်ကဆုံးတကယ်ရုပ်ဆုံးမှဆုံးဒါပေမဲ့လေအဲ့ဒီမှာဖခင်အလောင်းတော့ကဖခင်လက်လေစုံဆိုင်းရင်းကနေကိုကလိမလေးနဲ့ကလိမလေးကသူစုရတာဘာညာဆိုနေအဲကလိမလေးကတရင်သူရနိုင်တယ်ပေါ့မှတ်သွားကြည့်နေကလိမလေးကသူ့ကလည်းတွေ့လို့ဆိုရင်ကလိမလေးကသူ
ရာဝေဒနာကြည်စမ်းအဲ့ဒီမှာတို့ဘုရားအလောင်းတော်ဘယ်လောက်ထိဖြစ်သွားတယ်မှတ်တော့အဲ့ဒီမှာအဲ့ဒီကလေးမလေးခါတဲ့နတ်တော်ရဲ့ရောက်အောင်ဆိုတော့မှကန်နောက်တော့တူတူပြောတဲ့အခါကျတော့ဒါကလေးမလေးစီညာလဲညာလိုက်တော့ပါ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 အဲ့တော့နောက်ကြတော့အာဒီကလေးမလေးသူနန်းတော်လေးကွန်မဏီနိုင်တော့ဘောနကလေးမလေးနန်းတော်ခေါ်ချင်တဲ့အခါကျတော့တန်လျက်တော်ကကလေးမအိမ်မှာထားလိုက်တာထားတယ်တော့ဟာဘင်းတန်လျက်ပြောက်တယ်ဆိုလိုက်ချတော့ကလေးမအိမ်သွားလို့ဘာတွေ့တဲ့အခါကျတော့ဟာဒါတန်လျက်တော်ကြီးဘယ်သူခိုးတာတော့ဘယ်သာကလေးမလေးထားတာတော့ဟာမသိဘူးကျမယောက်ျားပါလာတာအနည်းယောက်ျားဘယ်လိုမသိဘူးဟဲ့ညာလေအတူနေတာပြောကြဘူးမမသိဘူးပါလေဒီပုံများတော့အဲအဲ့ဒါနဲ့တကယ်လည်းပဲဟိုရက်ကူတော်နဲ့မှတခုဖမ်းမှာပေါ့လိုက်ကတိတိလိုက်ကကလာပေါက်လေးပေါက်တာအဲကလေးမလေးအထက်မှာနေရတယ်နောက်ဟိုရှင်မင်းရှင်မင်းရှင်မင်းကအဲ့ဒါနဲ့ကဲကဲတက်လို့ရှိရင်မကြီးကဲအပေါ်ပေါ်တာလက်လေးလက်ထိုးလိုက်အဲ့ဒါကဟိုကမေးတာဟိုနေတော့နေရကြာနေလာမှာနေရကြာဘာမှမပြောတော့အဲလက်ကလေးကင်ကြီးတော့မမှီတယ်ပေါ့သူ့လက်ကလေးမမှီတယ်ပေါ့တေးကြရလားတေးကြရဲတိတိကလက်ကလေးပေါ့ဒီနေရာလေးပေါက်ပြီးတော့မှလက်ကလေးချင်ပဲဟိုကလေးမလေးစမ်းကြည့်စမ်းကြည့်ဟာဒါမဟုတ်တာကျမတို့ကမဟုတ်ဘူးအဲ့ဒါကတော့ဟိုကတက်တော့ရှိအမကလက်ကနှုတ်နေရလို့ပြည့်တယ်တက်တော့ရှိအမကြီးမဟုတ်ဘူးတဲ့ဟုတ်မိတ်ဆမ်းပါဖတ်တာကစေတာဝေဒနာဟောတာပါဒီပတိတက်သွားတာတက်တော့ရှိအမဒုက္ခကိုရောက်လို့ကဲအဲ့ဒါဘုံချုပ်လဲဘုံမူးလဲတယောက်မှလက်နှုတ်လို့မရဖတ်တာပါရင်အားကောင်းတာအဲ့ကဲမင်းတို့စတဲ့မလားဟာချက်တဲ့ကိုကြီးထားသွားတာအေးအမှန်တော့ပါတဲ့ငါလည်းသူနဲ့တွေ့တော့ချက်တဲ့မင်းကြီးတွေထားသွားတာအမှန်တော့ဒီတန်လက်ကငါကိုယ်တိုင်ကထားတာကဘုရားတော့မဝန်ခံဩဒါတော့အာယုဖတ်တတ်ပါယုံကောင်းနေမှာတော့ဒုရှိပြီးကြီးနဲ့ဘာခံနိုင်မှာမဟုတ်လို့လေအာရမဏဒီပတိဘာဒီပတိလဲအာရမဏဒီပတိဒါကြောင့်မလို့ဒုသူတော်ကောင်းများမှတ်ထားအကုသူကအာရမဏဒီပတိတက်လာပြီဆိုလို့ရှိရင်လောကကြီးမှာကမောက်ကမားတွေဖြစ်တယ်အစင်အတန်းအနံအရာတာပြည့်ပြည့်ရတာဘုဖုံးပြတာသဘောပေါက်လားမသိဘူးပါပါတယ်ဟေးဒါကြောင့်ဘယ်ဟာအဓိပတိတက်တက်အဓိပတိတက်လိုက်တယ်ဆိုလို့ရှိရင်လည်းပဲဒီအဲ့ဒီတက်တဲ့အဓိပတိပေါ်မှာအာယုပြီးတော့မှအကုသိုလ်တွေညာသွားလိုက်ကြတာမသွားရမနေနိုင်မစားရမနေနိုင်နောက်တော့အပင်မနေခံပြီးတော့မလေးဟိုစလိတ်ဟိုတောက်ခဲတုန်းကစလိတ်ချက်ခဲတုန်းကညာဆိုအဲ့ရကနိုးတာစလိတ်လိုက်ရှာဖြတ်မဲ့ဘွားဆိုတော့မှအမေစလိတ်ကိုအဲ့ဖြတ်မကွာဆိုတော့ချိုးချင်တော့မအိမ်တော့ကိုယ်ကပုတ်ပြစ်တယ်။မဲအဓိပတိကတက်လာတဲ့ကတကယ်တော့ဂရင်းချင်လာတဲ့ကကအိမ်လာ။လာတယ်ဒီလိုက်ချလာ။ဘုံမချက်မရှိတော့တယောက်တည်းတော့ရှေ့ရကောင်းမလဲဘူးပြဲပွေးချီမှာဟာဟာတော်တော်ရှက်ကောင်းတာပဲ။ဝိနကဝိနကဝိနကအဓိပတိအဓိပတိအဓိပတိ။ဟမ်အာရမဏအဓိပတိဖြစ်တယ်ပုံ။ဒါကြောင့်အစင်အတန်အနံအရာတာပြည့်ပြည့်စရာရှင်မရှင်လာရေဒီအာယုန်ကြီးဒီပတိဖြစ်လာပြီဆိုရင်ကမောကမာကြီးဖြစ်လို့စေရင်တော့တရားလေးအမြင်သွားပြီဒါကြောင့်အဓိပတိပစ္စည်းဆိုတာကကောင်းတဲ့နေရာမှာလဲအဓိပတိရှိတယ်လို့မကောင်းတဲ့နေရာမှာလဲအဓိပတိရှိတယ်ဒါကြောင့်မကောင်းတဲ့အဓိပတိကိုဆွဲနှုတ်ကောင်းတဲ့အဓိပတိတွေကိုရအောင်ဆိုစူးစမ်းမယ်ဆိုရင်တို့လည်းအရိယာမဖြစ်နိုင်လားဖြစ်နိုင်လားဖြစ်နိုင်ပါတယ်ဗျာဘုကတို့ဘက်ကအော်ဒီဖြစ်ပြမမြင်မြင်အောင်တို့စူးစမ်းမယ်ခန္ဓာကဖြစ်ပြရှုနေ냐ကမဲဒီဖြစ်ပြကိုမမြင်မြအောင်ကြိုးစားလို့မှဖြစ်ပြမရှုရမနေနိုင်ဘူးလို့ဖြစ်လာတာဘာတိတိလဲစန္ဒာတိတိဘာတိတိလဲစန္ဒာတိတိတော့ကအဲ့ဒါနေ့စဉ်ပုံမှန်အားထုတ်နေတာကဘာလဲဝရိယတိတိဘယ်လိုပြဝရိယတိတိတက်တက်စိတ်တက်ဆိုတော့တမာတိအာမကောင်းရင်လည်းပဲရပါမလားရပါပါအဲ့ဒါကြောင့်စိတ်တာတိတိစိတ်တက်ဒီဘယ်လောက်ပဲပြင်းထန်ပေမဲ့လဲဝိမန္တာတိတိပညာမရှိ
ယုံမတိနမတိအကြောင်းမတိအကျိုးမတိအဖြစ်မတိအပြည့်မတိပညာမတိပရမမတိအရှုကမတိအရှုညာမတိဘာမှမတိပဲနဲ့ရောက်ပြီးဝရိယဒီပတိနဲ့စိတ်တာဒီပတိတော့တတ်ထားတယ်။ထိုင်နေကြမဲ့3နိုင်4နိုင်5နိုင်10နိုင်အဲ့ဒါနဲ့ပြိုင်နေတာပဲ။နိဗ္ဗာန်နိုင်တယ်5နိုင်5 3နိုင်20နိုင်ငါ5နိုင်ကို2ချိန်ရှိပြီ10နိုင်ကို3ချိန်ရှိပြီအဲ့ဒါတွေနဲ့လာရှောက်ပြိုင်နေတာယုံမင်းမတိဘူးနာမင်းမတိဘူးပညာမင်းမတိဘူးပရမမင်းမတိဘူးအဖြစ်ကုန်မင်းကြီးမတိဘူးအပြတ်ကုန်မင်းကြီးတို့မတိဘူး။ဘာတခုမှမသိပဲဝိမာန်သာဓိပတိမရှိဘူးဆိုတာကဝိမာန်သာဓိပတိကဘာကိုပြောတာလဲပညာဝိမာန်သာဓိပတိကဘာလဲပညာပါဘုရားအလောကလုံးနေတဲ့ပညာကမတတ်ဘူးဆိုတော့လူရင်းမရောက်တော့ခန္ဓာကိုယ်ရဲ့ခွန်အားတွေကိုအလကားဖြုံးပြလိုက်တယ်မတူလားတူသလားအောင်မြင်ခြင်းရဲ့အဓိပတိတရားကနှစ်ပါးပညာပြောပါလေတော့ခန္ဓာဓိပတိပညာစေတဓိပတိမန္တာဒီတိအဓိပတိတရားဘယ်နှပါဒီတတ်ကဘုရားဟောပေးတဲ့အဓိပတိတရား၄ပါးလက်ကင်ထားပြီးတော့မှအောင်မြင်တွတ်တောင်ဖြစ်ပြမမြင်မြင်အောင်ဖြစ်ပြမုံမုံအောင်ဖြစ်ပြမဆုံးဆုံးအောင်ကြိုးစားမယုတ်ပွားများအတုပ်ပြီးနေရကြပါစို့လို့တိုက်တွန်းရင်နိုင်စေတော်လို့တော်ကြအောင်ဆိုဗျာကိုနိုင်ဆိုမိရဖြတ်တော့ကျုပ်ကတစ်စက္ကန့်တော့အဆုံးမခံခဏလေးဖြတ်ပါ။မနေတော့လည်း9နိုင်လေးနည်းနည်းလေးဆိုတော့ပြုတ်ဆုံးချားပဲလား။ဒါကြောင့်သူမဖြတ်ရင်ကိုယ်ရင်ဖြတ်တာ။ကဲကောင်းပြီအားလုံးကိုယ်ကြီးချမ်းသာခြင်းစိတ်ကြီးချမ်းသာခြင်းဟရိယာနှလုံးအိမ်ကြီးကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေ။ယင်ဒီဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ။ဗုဒ္ဓဟိမံမြတ်ပဋ္ဌာန်းတရားစာအုပ်တွေဒီကနေ့